ဦးမြင့်စောကိုဖြောင်း964ခုနှစ်မေလ23ရက်နေ့ကမွေးဖွားခဲ့ပြီးမွေးချင်းမောင်နှမလေးယောက်နဲ့တတိယမြောက်သားဖြစ်ပါတယ်။ရန်ကုန်မြို့လာသာမြို့နယ်23လမ်းအောက်လမ်းအိမ်မက်50မှာနေထိုင်ခဲ့ပြီးငယ်စဉ်ကဖခင်ဖြစ်သူတောင်ဝင်းထန်းဆောင်ရာအိန္ဒိယနိုင်ငံနယူးဒေလီမြို့မှာလေးနှစ်ကြာပညာသင်ကြားခဲ့ပြီးနောက်ရန်ကုန်မြို့လာသာမြို့နယ်အမတ်1လေတန်းကျောင်းနဲ့အမတ်1ချက်တန်းကျောင်းတွေမှာအချိ
ဲ့ဒီ နောက် မှာ တော့ စီးပွားရေး တက်ကူ မှာ အတုံးချ ဘောက ဗီရာဘွဲ ရရှိခဲ့ပြီး ပြည်သူ့ရေယာ စီမံ ခန့်ခွဲမှု ပညာ မဟာဘွဲ MP တို့ကို ရန်ကုန် စီးပွားရေး တက်ကူ ကပဲ ထပ်မံ ရရှိခဲ့ပါတယ် တက်ကူ ပညာ မသင်ယူခင် မှာပဲ တငယ်ချင်း တွေနဲ့ အတူ တနိုင် တစ်ပိုင် လက်ဖေးဆိုင် ဖွင့်တာ လေဘေး ထည် ရောင်း ချတာ ဘီလက်ရေ ပလင်းကုန် တွေနဲ့ အချွေရေ လဲလှယ် ပြီး ရောင်း ချတာ တွေ လုပ်ခဲ့ပါတယ် ဂျပန် နိုင်ငံ Fukushima Food Factory အတွက် စိုက်ခင်း တောင် သူ တွေနဲ့ တွေ့ဆုံခြင်း ဒီပတ်တင်ပို့မှုဆန်ရာဆောင်ရွက်ပေးခြင်းတွေကိုလှုပ်ဆောင်ပြီးဝယ်ရပြီးတဲ့နောက်အမေရိကန်နိုင်ငံ McCann Erickson ကမ္ဘာကျော် ကြော်ညာ Agency Sales မြန်မာမှာဝင်ရောက်လုပ်ကင်ခဲ့ပါတယ်အဲ့ဒီမှာ Milo အမှတ်တရကိုမြန်မာဈေးကွက်ထဲအောင်မြင်အောင်ထုတ်ဖောက်ခဲ့ပါတယ်ဟောင်ကောင်ခြေဆိုင် Seltzer Zigong ကုမ္ပဏီကိုပြောင်းရွှေ့ပြီး Stock Share ရောင်းဝယ်မှုဆန်ရာ Capital Market Commodity Future Trading ဝန်ဆောင်မှုပေးတဲ့ Senior Consultant ဖြစ်လုပ်ကင်ခဲ့ပါတယ် အဲ့ဒီနောက်မှာတော့ဦးမြင့်စောဟာမြမဘရူဝရီလီမိတက်မှာမြမဘီယာအမှတ်တရစိတ်စတင်မွေးဖွားခြင်းနဲ့အတူတခြားသောအမှတ်တရစိတ်တွေကိုလည်းအောင်မြင်အောင်ဆောင်ရွက်ခဲ့တယ်လို့2020ခုနှစ်မှာဟန်ပြော့ပလပ်စ်အချွေကိုမြမပြည်မှာမိတ်ဆက်ပေးခဲ့ပါတယ်ဦးမြင့်စောဟာ2021ခုနှစ်မှာ Professional Marketers Association PME ကိုတည်ထောင်ပြီးနိုင်ငံတကာအသက်ပညာရှင်တွေ ပမောက်ခရီကိုဖိတ်ကြားကလွှဲယုံဆွေးနွေးပွဲများကျင်းပပေးခြင်းကိုယ်တိုင်လဲတင်ကြားပူချပေးခြင်းစီးပွားရေးဆိုင်ရာစွမ်းရည်ပြိုင်ပွဲများတွင်ကဲဖြတ်တိုင်ဖြစ်၎င်းစီးပွားရေးဆိုင်ရာဆွေးနွေးပွဲများတွင်ပနယ်လစ်ဖြစ်၎င်းမော်ဒရေတာဖြစ်၎င်းရုပ်တင်လိုင်းများတွင်ဟောပြောသူဖြစ်၎င်းမောင်မြင့်စောအမည်နှင့်စီးပွားရေးဆိုင်ရာဆောင်းပါးရေးသူဖြစ်၎င်းလုပ်ကင်ခဲ့ပါသည်ဥရီဒူးမြန်မာကုမ
2014ခုနှစ်ကစပြီး Ground Solution Company Limited ကိုတည်ထောင်ကကုမ္ပဏီများနဲ့လုပ်ငန်းအဖွဲ့အစည်း20အားကုမ္ပဏီအတိုင်ပင်ခံဖြစ်၎င်းစီမံကိန်းရေးဆွဲပေးသူဖြစ်၎င်းWise College ကိုဝယ်ယူတိုးချဲ့လုပ်ကံယုံနာမက7 Habits of Highly Effective People တင်ရရဲ့ Corporate အပိုင်းသင်ကြားရေးကိုမြန်မာနိုင်ငံအတွက်ရယူပြီး College နဲ့တက္ကသိုလ်များတွင်စီးပွားရေးဆိုင်ရာအယောင်ဖြန့်ဖြူးမှုဈေးကွက်ဥချုပ်မှုနဲ့ခေါင်းဆောင်မှုအသက်ပညာများကိုဟောပြောသင်ကြားပို့ချလျက်ရှိပါတယ် Channel 7ရဲ့ Road to Success အစီအစဉ်မှာလည်းပြည်နိုင်ဟောပြောသူဖြစ်လှုပ်ဆောင်လျက်ရှိပါတယ်လက်ရှိမှာတော့ဦးမြင့်စောဟာ ARE ဘက်မှဥချုပ်မှုဒါရိုက်တာဖြစ်တာဝန်ထမ်းဆောင်နေပါတယ်